ပြည့်ပြည့်စုံတဲ့တနင်္လာနေ့တိုင်းအတွက်တနင်္သာရီအပတ်စဉ်အဒီလက်ဆောင်မှုတက်ဖြတ်ရေးဥပဒေအနေနဲ့မှုဖွင့်ခံရတဲ့တနင်္သာရီဝန်ကြီးချုပ်ဟောင်းအမှုကိုမလ25ရက်နေ့မှာပထမဆုံးကျင်ရုပ်ထုတ်ပြီးစတင်တရားစွဲတင်လိုက်ပါတယ်တနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်မှာအမှုလေးမှုအသက်ဆက်ပြီးတရားစွဲတင်လိုက်တာပါအဲ့ဒီရုံးချေကိုဝန်ကြီးချုပ်ဟောင်းဒေသလက်လက်မော်ဦးသင်ထွေးဦးသူရအောင်နဲ့ဦးအောင်မြတ်တို့ကိုဒီနေ့နေ့လယ်နေနေလောက်မှာရတဖွဲ့ကား3စီးနဲ့ခေါ်ဆောင်လာခဲ့တာပါစစ်စင်ကြံလာတဲ့တရားခွင်မှာတိုင်းတရားသူကြီးကရှင်းနေငှားရနိုင်တယ်လို့ပြောဆိုရာဒေသလက်လက်မော်ကရှင်းနေငှားမှာဖြစ်တယ်လို့ဖြေဆိုခဲ့ပါတယ်နောက်ထပ်ရုံးချေကိုဧပြီလ4ရက်နေ့ကိုပြန်လည်ချိဆိုထားတယ်လို့တိုင်းတရားရေးဦးစီးမှုဒေါ်အေးအေးဖန်းကပြောပါတယ်ဒေါက်တာလေးလည်းမော်တို့ကတင်ပြပါတယ်သူတို့ရှိနေနှားပါမယ်ဆိုပြီးတော့တင်ပြတာတင်ပြခဲ့ပါတယ်เนาะတရားရုံးနေနေတော့တရားလိုစစ်ဆေးဖို့ဆိုပြီးတော့ချိန်ဆထားပါတယ်အမှုအားလုံးကိုအခုဒီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်မှစစ်ဆေးရေးမှုဦးသိန်းစွန်ဝင်းကတယ်လို့ကတရားစွဲဆိုခဲ့တာပါဒီအမှုတွေကိုတိုင်းဒေသကြီးတရားလွှတ်တော်တရားသူကြီးဦးခင်မောင်မောင်ကစစ်ဆေးမှာဖြစ်ပါတယ်ကျွန်တော်ကိုစောပါ